အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီမှာဒီနေ့ချက်ပြမယ့်ဟင်းလေးရတော့တရုတ်ပဲငပိငကြောအချိုနှက်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျမတို့ငါးကိုအရင်ကြော်ရပါမယ်ရှင်ကျမကတော့ငါးကိုငချင်းအသုံးပြုထားပါတယ်ရှင်ငါကြော်တဲ့အခါမှာပေါ့နော်တစ်ဖက်ကဒီအယောင်လေးမရဲသေးပဲနဲ့လှန်လို့မရဘူးပေါ့နော်အဲ့ခါကျအိုးမှာကတ်တတ်ပါတယ်ရှင်အယောင်လေးရဲပြီဆိုတော့မှဖြည်းဖြည်းချင်းယူပြီးတော့လှန်ပေးရပါမယ်ရှင်ဇွန်းနဲ့လောက်တာထက်ဆိုင်ပေါ့နော်အခုလိုညှက်ကလေးနဲ့ဒီလိုမျိုးလေးလောက်ပေးရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ရှင်ဟုတ်ကဲ့အခုအနေထားဆိုရင်တော့ငကြော်လေးရပြီပေါ့နော်တခုချင်းစီယူပြီးတော့ဆယ်ပေးထားပါမယ်ရှင်ဟုတ်ကဲ့ငါးတွေကြော်ပြီးသွားပြီဆိုရင်တော့အဲ့ဒီငါးကြော်ထားတဲ့စီထဲကိုကြက်သွန်အဖြူရဲ့အနီရဲ့ထည့်ပါမယ်ရှင်ကျမကြက်သွန်အဖြူအနီတော့ကွင်းလေးတွေပေါ့နော်လှီးထားပါတယ်ငါးကြော်စီလေးကနည်းနည်းမဲသွားတာကတော့ကျမတို့ဒီငါးရဲ့ပေါ့နော်အစီကိုထည့်ပြီးတော့ကျမကြော်လိုက်တာပါအဲ့အတွက်ငါးကြော်စီလေးကနည်းနည်းမဲသွားတာပါခုဆိုရင်တော့ကျမတရုတ်ပဲငပိအချိုထည့်ပါတယ်ရှင်တရုတ်ပဲငပိကိုအချိုပဲသုံးရပါမယ်နော်ချိုဆိုတော့ပိုစားကောင်းတာပေါ့နော်အငန်ဆိုရင်နည်းနည်းလေးအငန်စူးနေမှာဖြစ်တဲ့အတွက်အချိုလေးပဲဝယ်ပြီးတော့သုံးရပါမယ်ရှင်ပြီးရင်တော့ကြက်သွန်နဲ့တေချာလေးမှွေပေးရပါမယ်ရှင်ပြီးရင်တော့စောစောကကြော်ထားတဲ့ငါးတွေထည့်ပါမယ်ရှင်ပြီးရင်တော့ကြက်သွန်နဲ့သမအောင်မှွေပေးရပါမယ်ပဲငပိနဲ့အချိုလေးနှက်ပေးတာပေါ့ရှင်ပဲငပိထည့်ပြီးတော့နည်းနည်းလေးကြာကြာမှွေပေးရပါမယ်နော်ဘာလို့ပဲငပိကနည်းနည်းလေးဒီကြက်အောင်မှွေမှသာအနှံ့လေးကပိုပြီးမှွေတာရှင်တငယ်ချင်းတို့လည်းအဲ့တရုတ်ပဲငပိလေးနဲ့ငါးကြော်အချိုနှက်လေးကြော်စားကြည့်ပါနော်ထမင်းမိန်ပါတယ်ရှင်ပဲငပိထည့်ထားတဲ့အတွက်ကျမတို့ဒီအရသာမှာပေါ့နော်စားတို့အချိုမှုတ်တို့ထပ်မထည့်တော့ပါဘူးရှင်ဘာလို့ငါးမှာအရသာနယ်ထားတဲ့အတွက်ထပ်ပြီးထည့်စရာမလိုပါဘူးရှင်ထပ်ထည့်လို့ရှင်ငန်သွားမှာဆိုလို့ပါနော်အရသာလေးမြည်ကြည့်ပါမယ်ရှင်ခုဆိုရင်တော့အရသာကောင်းမွန်ပြီးတော့ထမင်းစားလဲမိန်နဲ့တရုတ်ပဲငပိအချိုငါးကြော်နှက်လေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်